2019 Tema, Mersine Du, Nokpa Domiago, Jamapoyan, Yachidango, Peko Biase Minglaba, Yama Rashi Ministry, Weekly Bible Raskane, Yachidango Piana Josubare, a bad dying Jamanet to the God Nokpa Domiago, Jamada to Yachidango, two veggies within Jampio Chamare, Nokpa Domia, Jamachi Api, Gangi Mingla, Tata Dima, Kansayashi Melo, Yongji Nolimbare, Jamaro Dimash Latku Long Tema, Tara Piago Goza Chine, Tessan and Nokpa Domiago, to the God Lila Jaman in Apiabare, Jamaro Di Nokpa Domia, Jamachi Api, and Jamoria Gozaia, the Tara Piape, Sriago Pinabio. မှာဖျားခင်ကတတိပေးမယ်ဆိုတော့ကိုယုံကြည်ပါတယ်ဒီတပတ်တော့ရေးချေထိုင်နှုတ်ပတ်တော်ကလည်းတတိုးလေးပြင်မယ်အတိတ်ပဲအရင်ရှိရင်နှုတ်ပတ်တော်ဖြစ်ပါတယ်ဟေပြောဩဝါဒစာခန်းကြီး 7တုံးအခန်းငယ်8ရေရှုခရစ်ဒီမနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းမလဲနေတော်မူ၏အာမင်ဒီနှုတ်ပတ်တော်ကတော့အရန်ကိုတတိုးလေးနဲ့အတိတ်ပဲအရန်ရှိရင်နှုတ်ပတ်တော်လည်းဖြစ်ပါတယ်ကျွန်တော်အနေနဲ့2020ခုနှစ်မတ်လတဲ့မှာသာရပြောက်ကိုးစားတဲ့ခါမှာ မပြောင်းမလဲအစင်အမြဲတည်တဲ့ဘုရားကိုကိုးစားဖို့ရန်အတွက်ဒီကနေ့မှအကြံပြုချင်ပါတယ်။တင်းတာမှာဒီနေ့မှာတင်းကိုမေးခွန်းမေးချင်ပါတယ်။တင်းမွေးကလေးကနေစပြီးတော့မှအခုအချိန်ထိတိုင်အောင်တင်းပေးနာမှာအစင်အမြဲမပြောင်းမလဲရှိနေသူရှိရယ်ဆိုလို့ရှင်ကျွန်မကိုပြောပြပေးပါ။အကြောင်းလဲဆိုတော့ကျွန်မတာမှာလဲကျွန်မဒီဟာကိုစဉ်းစားရခါမှာကျွန်မမွေးကလေးရဆိုင်မှာကျွန်မဒီချိန်ထိရောက်လာရခါမှာကျွန်မနာမှာ ပြောင်းလဲတဲ့အရာမြောက်များဆိုဖြစ်တယ်ကျွန်မမကြုံချင်တဲ့အရာတွေများဆိုရကြုံရတယ်ဝန်းနဲ့ဆရာတွေဝန်တာဆက်အများကြီးကြုံရတယ်လူတွေလည်းအပြောင်းလဲအများကြီးရှိခဲ့ပါတယ်ဒါပေမဲ့ပြန်စင်းစားခါမှာမပြောင်းမလဲကျွန်မတို့ကိုထာဝရမြတ်တာနဲ့ချစ်တဲ့ဘုရားကကျွန်မနာမှာသူအခုထိရှိနေတာဖြစ်ပါတယ်ကျွန်မတို့ကိုဘယ်တော့မှဆုံးခွန်မသွားတဲ့ဘုရားဖြစ်တယ်ကျွန်မတို့ကနေနဲ့သစ္စာမရှိတဲ့ချိန်မ
ရားခင်မဖြစ်ပါလေ။ဒါကြောင့်မလို့ဒီခဏမှာကျွန်တော်တို့ကိုမပြောင်းမလဲချစ်တဲ့ဖခင်မပြောင်းမလဲတည်ရှိတဲ့ဖခင်ကိုကိုးစားယုံကြည်ဖို့ရတဲ့ခွန်အားပေးခြင်းပါလေ။မြန်မာ worship ရဲ့အပတ်စဉ်အစီအစဉ်နေနဲ့ပတ်သက်ပြီးတော့အနေငယ်အတည်ပေးခြင်းပါလေ။ဒီနေ့လာနေ့တိုင်းမှာဆရာမမစီကင်းမှနေ weekly bible verse သမချမ်းစာအလွတ်ကျမှတ်ခြင်းအစီအစဉ်ကိုတင်ဆက်ပေးနေပါတယ်။အပတ်စဉ်တိုင်းမှာသမချမ်းစာအပိုင်းငယ်တစ်ပိုက်ကိုအတူကျမှတ်ကြတဲ့အစီအစဉ်ဖြစ်ပါတယ်။အပတ်စဉ်ဗုဒ္ဓဟူးနေ့နဲ့စနေနေ့မြမဆန်တော်ချိန်ညနေ 9:00 ခွဲမှာတော့ကျွန်တော်နဲ့အတူ online ကနေ Bible study သင်ကြားတဲ့အစီအစဉ်ရှိပါတယ်။ဒီအစီအစဉ်ကို live ထုတ်လွှင့်ပေးပါတယ်။ YouTube စာမျက်နှာနဲ့မြမ worship ရဲ့Facebook စာမျက်နှာတွေကနေဓာတ်ရိုက်ထုတ်လွှင့်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဘုရားရဲ့နည်းနည်းလာတဲ့နှုတ်ဘတ်တော်ကိုအတူလေ့လာရင်ဘုရားရဲ့အလိုတော်ကိုရှာဖွေကြတဲ့အစီအစဉ်ဖြစ်ပါတယ်။လစဉ်လတိုင်းရဲ့ပထမဦးဆုံး Sunday ဒီနေ့ကနေနေ့မှာတော့မြန်မာစကားအားနည်းတဲ့မြန်မာလူငယ်တွေအတွက်အင်္ဂလိပ်အစီအစဉ်ကိုတင်ဆက်ပေးနေပါတယ်။ဒီအစီအစဉ်ကိုတော့ဆရာမမစီနဲ့ကျွန်တော်တို့နှစ်ယောက်ကနေတင်ဆက်ပေးနေတာဖြစ်ပြီးတော့မြန်မာလူငယ်များအင်္ဂလိပ်လိုနားလေစီခြင်းတဲ့အတွက်ကြောင့်တင်ဆက်ပြီးတဲ့အစီအစဉ်ဖြစ်ပါတယ်။ဒါကြောင့်မလို့အရောက်စီတိုင်း2021ခုနှစ်မှာရွေချက်ဖြစ်အသက်ရှင်သောနှစ်ဖြစ်တာကြောင့်နှုတ်ကပတ်တော်လေ့လာရင်ဖရာလူတော်ကိုရှာဖွေရအောင်လို့အားလုံးကိုဒီနေရာကနေဖိတ်ခေါ်ပါစေ။အခုကြည့်နေတာကတော့ Mercy နဲ့သူနှုတ်ပတ်တော်ကျမချင်းဖြစ်ပါတယ်။ဒီတစ်ပတ်သွေးရေးချေတိုင်းနှုတ်ပတ်တော်ကိုကျမနဲ့တူတူကနောက်တစ်ခါတော့ရုပ်ဆုပ်ဖို့ရန်အရာစီရင်ကိုဖိတ်ခေါ်ချင်ပါတယ်။ Hebrew ဩဝါဒစာအခန်းကြီး7အခန်းငယ်10ယေရှုခရစ်သည်မနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းမလဲနေတော်မူ၏။အာမင်။ယေရှုခရစ်တော်ကမပြောင်းမလဲတဲ့ဘုရားဖြစ်ပါတယ်။ကတိတည်တဲ့ဘုရားဖြစ်ပါတယ်သက်စာရှိတဲ့ဘုရားခင်ဖြစ်ပါတယ်အကြောင်းမလို့ကျမတင်တဲ့ခွန်အားပေးခြင်းတကယုံကြည်သူတွေဆရာဒေးဗစ်ခင်ပြောတဲ့အရာလေးကိုကျမဒီပြောခြင်းအဖြစ်အရန်ခံစားရတယ်သူကဘာပြောလဲဆိုတဲ့အခါမှာယုံကြည်သူတွေတက်တာမှာတဲ့တမလွန်ဘဝအတွက်တော့တဲ့ကဲတင်ချင်းစိတ်ချမှုအတွက်ဘုရားကိုယုံရဲတယ်ဒါပေမဲ့ယခုလက်ရှိအသက်ရှင်တဲ့အရာမနဲ့ပြန်အတွက်သက်ရှင်မဲ့အရာမှာတော့ဘုရားကိုမယုံရဲကြဘူးတဲ့ဒီဟာကိုကျမအနေနဲ့ပြန်စဉ်းစားမိတယ်ကျမတို့တာမှာဆိုလို့ရှိရင်မမြင်သေးတဲ့အရာကိုကျမတို့ကယုံရဲပြီးမှအခုလက်ရှိမှာဘုရားမားဆမယ်ဘုရားကယ်တင်မယ်ဘုရားကိုကိုးစားရင်ဘုရားကလမ်းပြမယ်ဆိုတော့တော့မယုံရဲဖြစ်နေတယ်ဒါကြောင့်မလို့ဒီကနေ့မှာကျမတို့ဒီနှုတ်ပတ်တော်ကျမချင်အဖြစ်ဘုရားကိုပြန်လဲပြီးမှယုံကြည်ခြင်းနဲ့ကိုးစားခြင်းနဲ့ထပ်မံပြီးမှမြင့်တင်ပြီးတော့မှကိုရောကိုကိုးစားတယ်ကိုရောကိုယုံကြည်တယ်မယုံကြည်နိုင်တဲ့အရာကိုခွန်လွတ်ပေးပါဆိုပြီးမှကျမတို့အနေနဲ့အစုပြန်တောင်းဖို့ရန်အတွက်ဒီနေ့မှာခွန်အားပေးခြင်းနဲ့ဒီနှုတ်ပတ်တော်ကျမချင်အဖြစ်
ဘုရားခင်ရဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့တာမခံစားရရှိပါစေလို့ဆုတောင်းပေးပါရစေ။ရောက်စတဲ့ကိုဘုရားရှင်ကောင်းကြီးပေးပါစေ။